ဖြစ်ပါတယ်ဒါကဒီနေ့မှာဒီခရိုင်ရထော်လေးခေါ်ရပါဖြစ်ပါတယ်ခဏလေးပေါ့နော် ID လေးပြပါမယ် ID လေးကတော့ဒီမှာပါ ID လေးကိုអော်ပြပါမယ်နော်651 625 619ခွန်963943ပဲဖြစ်ပါတယ်ဆိုတော့ကြမယ်အားလုံး let's go ခက်ချင်တယ်ပေါ့နော်အဲ့ပထမဆုံးလိုက်ကြပြန်ကြလို့ဖြစ်ပါအိုးရိုင်းပထမတစ်ခုမှလိုက်ကြပါပေါ့နော်အရှိန်လုံးအားလို့ပါအများကြီးစက်ခေါ်ရအောင်မယ်I did tell him yes. So I'm sorry. ဒါလေးဒီအဖြူရတယ်ပြကြရပါတော့ခရမ်းလေးကိုပါမယ်ခရမ်းရပြကြပါဦးနားလေးခရမ်းမပြကြပါဘူးဖြူလေးပဲပြကြပါဆိုအဖြူခုံးရဒါလိုက်ဒီအားနဲ့ခုံးရဒီကနေ့ပြောရရပါတော့ဒါရှားနာလို့ရှင်ကိုကလေးချင်းနဲ့ sorry ဘာခိုင်းညာလေးပုံစံမှန်ကြနော်ဒါတက်ပြပါမယ်ခရရခရအောင်မရဟုတ်တယ်ခရအောင်မရခရရခရအောင်လေးပေါ်တက်မယ်ပေါ့ဒါဟုတ်မှမရတာမလေးညာကြီးကျန်တရားလားနည်းနည်းပဲကျန်တော့ရောချင်းနားလေးဘာပဲမလေးရှားတာပထမဆုံးခုံချင်းဖြစ်ပါတယ်ရှားတမ်းကြရရင်လည်းပြောပါတော့ရှားဘာမှမိုးနေရွှာနေပါအဲ့အကြောင်းပါကတည်းကဒါမိုးပြီးထားရဟိစားတာဗီဒီယိုလေးကိုမကြည့်ခင် subscribe လုပ်ပါပြီနော်ဒီခေါ်ကြအဖြူကမဖြစ်ကြအောင်နော်ခရမ်းပြစ်ကြပါခဏ
ဒီခါဒီချာမြောက်ရှာမဲတော့ဘယ်ဘက်ချူလဲမသိဘူးရင်းကျရောက်ပါတော့မယ်ရင်းကျကြရင်စာကတော့မီထိုးမယ်ပြကြမီထိုးမယ်ပဲရှိသေးတယ်ရင်းကျရောက်ရင်မီထိုးမယ်မိဘရဲ့ကြောမယ်ဘောနော်ပို့ဖိုင်လေးပါမယ်ကိုယ်ပဲဖြစ်ဖြစ်မမပဲဖြစ်ဖြစ်ဘာလုပ်လဲဆိုတော့ကိုမမှန်ကြကြနဲ့ပြင်ချိုးကြပါတော့ပြန်ခုံလိုက်ပါမယ်ပြကြပါလို့မကျင်နဲ့လို့ပြန်ခုံတာပါအမလေးပြကြပါလို့မကျင်နဲ့ပြန်ခုံတာပါကြောက်ပါလို့မကျင်နဲ့လို့ပြန်ခုံတာမှာစမပြကြတော့နေတာတိခေါ်လိုက်ရဘာမှတော့ထမင်းစားစပွဲလေးပြကြပါလေလို့တောင်းဝယ်ပါလေလို့စားပွားဖိတ်တော်စင်တော်ဖြစ်နိုင်နဲ့အနေလားပြကြတာလေမဲစကားတော့မဆုံးသေးဘူးမပြကြနဲ့နော်ဝဲခုတ်လေးတွေပါမလေးလန်မကြရဘူးဘာလို့ကြာလဲလို့ဒီဝလမ်းရှောင်းနေအတင်းခဏပြကြပါရဲ့မာရောဘယ်နှခါပြကြလဲကမမကြီးကနော်ခုံကြည့်ဝမ်းမပြပါအားလေခုံနိုင်နာနည်းနည်းပေါ့နော်ခုံနိုင်နာနည်းနည်းကိုနေဖြစ်တာမြင်များဖြစ်နေပါတယ်အဲ့ဆောင်ကပါရင်ဒီတော့ကြည့်ပါမယ်